ဆမုပရာကန်တင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီတူပွဲစဉ်၄ရက်ပွဲစဉ်တစ်ပွဲဖြစ်တန်ပိုင်ရဲ့ချင်းမယူနိုက်တက်တင်းဟာဆမုပရာကန်တင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာတန်ပိုင်ဟာပြန်ဖက်ကစားသမားနဲ့ဘောလုံးရှင်လူရင်ကျန်တန်းတလူဖြစ်သွားခဲ့ပါတယ်ပွဲချိန်မိနစ်60ရောက်မှာတော့ချင်းမယူနိုက်တက်တင်းဟာခြေပါဂိုးပြန်လည်ရရှိရန်အတွက်ကစားပွဲပြ